ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့မင်းသားတွင်မိုး၏အကိုဒိုက်တာမောင်တီဖန်းစည်းခံရတဲ့အကြောင်းအရာလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာမေလ9ရက်2020ခုနှစ်ရန်ကုန်မြို့စမ်းကြောင်းမြို့နယ်မှာနေထိုင်တဲ့ဒိုက်တာမောင်တီဟာတော့ဒီနေ့မေလ6ရက်နေ့လယ်ပိုင်းကဖန်းစည်းခံရတယ်လို့နှုပညာရှင်အတိုင်းဝန်ကနေသိရပါတယ်နော်ဒိုက်တာမောင်တီအသုံးပြုနေတဲ့ဦးတီဖေဖို့ကောက်မှတဆင့်လူမှုကွန်ရက်မှအကြံဖတ်ဖို့ဖြန့်ဝင်နေတယ်ဆိုတဲ့အကြောင်းပြချက်နဲ့ရဲတွေကဖမ်းဆီးခဲ့တာဖြစ်တယ်လို့ညီမဖော်လို့သူတရုတ်ဆောင်တဦးကတော့ပြောကြပါတယ်နော်ဖမ်းဆီးခံရတဲ့ကိစ္စနဲ့ပတ်သက်ပြီးရဲရှာရှိတဦးကဖမ်းထားတာမှန်ပါတယ်ဘာပုံမှန်နဲ့ဖွင့်မလဲဆိုတာတော့မသိသေးဘူးလို့ဘုန်းကိုပြောပါတယ်နော်စမ်းကြောင်းမြို့နယ်နေဦးတန်းလွင်ခဒိုက်တာမောင်တီကိုအနည်းနေ့လေပိုင်းကရန်ကုန်မြို့ကနေရာတစ်ခုမှာဖမ်းဆီးခဲ့ပြီနော်စစ်ဆေးမှုတွေပြုလုပ်နေတယ်လို့သူကပြောပါတယ်လက်တလောဒိုက်တာမောင်တီကိုဘယ်နေရာမှာထိန်းသိမ်းထားတယ်ဆိုတာမသိရသေးတဲ့အတွက်မိသားစုဝင်တွေကစိတ်ပူနေတယ်လို့နှုပညာရှင်တဦးကပြောပါတယ်နော်ရုပ်ရှင်တရုတ်ဆောင်ခိုင်တင်းကြီးရဲ့ခင်မွန်းဖြစ်သူဦးခန့်နိုင်ကိုလည်းဧဗီလာ29ရက်ညပိုင်းကဖမ်းဆီးခဲ့တာလည်းရှိပါတယ်နော်ဒါအပြင်တာကီတာမြို့နယ်ရှေ့ရက်ကဗရောက်ရှိဝါလမ်းမနေတဲ့တရုတ်ဆောင်လူရှင်နော်ကောင်းကျော်ကိုဧဗီလာ19ရက်နေ့ညပိုင်းကဖမ်းဆီးခဲ့ပါသေးတယ်နော်အလားတူပဲမြောက်တကုံမြို့နယ်34ရက်ကတရဖီ5လမ်းမှာတော့နေထိုင်နေအဆိုတော်အောင်လာနဲ့ဝိုင်းစုခံသိန်းတို့ကိုလည်းပြေးခဲ့တဲ့ AB20 ရက်ညပိုင်းမှာဖမ်းဆီးခဲ့ပြီး AB23 ရက်မှာခံဝင်နဲ့ပြန်လွှတ်ပေးခဲ့ပြီးမြေ AB25 ရက်မှာထပ်မံဖမ်းဆီးခဲ့တာလည်းတွေ့ရပါတယ်နော်